ทีนี้มาเนาะปาร์กินสันทัศน์ลูกขอเลยอร่อยเพียวลูกเชียบเนาะชีตรงและตรงพี่เดียร์โยกันเนี่ยปัตติบิโรคุณเอาไปเนาะอติชาพูดด้วยสีทาร์เลยทวีฟอร์มูลเลชันอติเต็มยูจางเย่คุณเลชีอัตโตมยานี่เลยคุณท่องเต็มยูจางเย่กูอารมณ์ที่ชีเซบุอัตเวียเปียบไปตามมาพี่ฟ้าเลยจะมาเนาะมาเป็นผิวหน้าสีวันปีนี้เช่นพามาสิตเต็มพี่ฟ้าเลยเช่นปากกิสันตาซีกูปะเนาะเช่นเนี่ยก็เลยตีนีด้วยนี่ยาเลยโยกาตะคูปะเนาะตัวก็พระจังพิจารณ์เลยสุรุษีเย่ที่องค์น้าเย่ช่วยมูจามลูปะเนาะที่เล่าชามูเรียกมาเทิงชงในนาเฟลันส์เรียกมาเทิงในนามีปะเนาะปงมันสุรุษีเย่ที่องค์น้าเทมาชีทุบมิงานีปีรอเฟรนเย่กุมงสันดากันีที่ขนาดกูตะคูลงอาปะเนาะมาเซรินลินีซีกูตัวพี่ก็เตยเอาเสียมีปะเนาะที่ปากกิสันตาซีพิจารณ์ตุลีมาสุรุษีเย่ที่องค์น้าก็เนาะปกติมาเข้าตัวไปเนี่ยโดปามีนสัปไลน์อ่ะไม่ยากเลยค่ะมีดีมากที่กูอยากลูกชายมือดีกูมาเทนายนอร่าซาร่าตัวฮาริมาเลยบ่เนาะปกติลูกไม่รู้นายนอร่ามีดีดีค่ะบ่เนาะแต่พี่เนี่ยปูปีรอโซลาร์เดบาร์เลยจะมาโฮเทลนี้ก็แต่ยาวแค่เลยบ่เนาะจะมาอีสุนิบวยตะคุมาโซลูชันเองที่อินเดียก็เสียหายจีอาบ่เนาะที่ปากีสถานที่เนี่ยประเทศปีรออเมริกาจีสุนิบิดตัวบาร์เลยตุสุนิบิดตัวเลยเทมาโซลูชันเองที่ปากีสถานที่ตามหาบ่เนาะที่อกุกริยาลิตะไปพี่รอโยคะลักษณะฤตตะอ๋อกุตะไปနေနိုင်တယ်ဆိုတာကိုသိရှိရတယ်ဗောเนาะဒါပြင်ကျွန်မနောက်ထပ်ဖက်ရတယ်သိရတယ်ဗောเนาะစောင်းပါးတွေအားဆိုလို့ရှိရင်လေဒီပါကစ္စတန်တစည်းအတွက်ဗောเนาะဝန်တာဆရာတင်းလေးတွေကိုလည်းတွေ့ရှိရတဲ့အတွက်အဲဒီနေ့ဗောเนาะဒီ post လေးနဲ့မျှဝေပေးသွားချင်ပါတယ်အဲဒီကျမကြီးအတွက်ဗောเนาะတင်းစောင်းပါးတွေကိုဟိုပြန်ပြောပေးတဲ့သဘောလေးပဲဖြစ်ပါတယ်အိန္ဒိယကဆရာဝန်ကြီးပြောတယ်ဗောเนาะပါကစ္စတန်ယောဂရှိတဲ့သူကိုဒီ pacemaker ဆက်ကလေးတက်ပေးပြီးတော့တက်တာအောင်ပေါ့နော်ပြုလုပ်ပေးနေနိုင်တယ်ဆိုတာကိုလည်းကျွန်မအများကြီးစိတ်ဝင်စားမိပါတယ် pacemaker ဆိုတာကDeep brain stimulation လောက်တာပေါ့เนาะအခုပုံမှာပြထားတဲ့အတိုင်းဒီဥကောင်းခွန်ထဲမှာပေါ့เนาะအပေါက်လေးနှစ်ခုကနေပြီးတော့ဒီအုံနောက်ရဲ့ဟိုးအတွင်းပိုင်းထိကို electron နဲ့ပေါ့เนาะလှုပ်စော်ပေးတာပဲဖြစ်ပါတယ်ဒီဆက်ကလေးကလည်းပေါ့เนาะအခုမြင်ရတဲ့အတိုင်းပဲအရေးပြားရဲ့ပေါ့เนาะအောက်မှာရှိနေတာပဲဖြစ်ပါတယ်အဲ့ဒီ electron ကနေပြီးတော့ဒီ brain ထဲကပေါ့เนาะ dopamine ကိုအဓိကလှုပ်စော်ပေးတာပဲဖြစ်ပါတယ်အခုဒီမှာမြင်တွေ့ရလေကတော့ deep brain stimulation လုပ်ထားတဲ့ Simon ကလည်းပေါ့နော်ဒီသူ့ရဲ့အတွေ့အကြုံလေးတွေကိုဟိုဒီစောင်းမားထဲမှာပေါ့နော်ဖော်ပြထားတာပဲဖြစ်ပါတယ်သူအရင်တော့ကဆိုလို့ရှိရင်ဒီ deep brain stimulation မလုပ်ခင်ပေါ့နော်မတက်ခင်နဲ့တက်ပြီးသွားတဲ့အခါမှာသူ့ရဲ့လှုပ်ရှားမှုတွေကိုပေါ့နော်တိုးတက်လာမှုတွေပေါ့နော်အဲ့ဒါတွေကိုပြန်လည်မျှဝေထားတာကိုဖတ်ရှုရပါတယ်အစောတုန်းကသူတစက်ဆက်တုံနေတာတွေအဲ့ဒါတွေကပေါ့နော်တော်တော်ရော့သွားတယ်ပေါ့နော်အလုပ်တွေလေသူပုံမှန်အတိုင်းဆက်ပြီးတော့လုံနိုင်ပြီဆိုတဲ့အကြောင်းရယ်ဒီ deep brain stimulation ကြောင့်မလို့ပေါ့နော်သူရဲ့ဘဝကိုလူကောင်းနီးနီးပြန်ပြီးတော့နေနိုင်ပြီဆိုတဲ့အကြောင်းတွေကိုဒီဆောင်းပါးထဲမှာရေးသားထားတာပဲဖြစ်ပါတယ်နောက်တစ်ခုတွေ့ရတဲ့ဆောင်းပါးလေးတစ်ခုအကြတော့ပေါ့နော်ပါကင်ဆန်ဒစီအတွက် new drug formulation အကြောင်းပဲဖြစ်ပါတယ်အဲ့လိုပဲပေါ့နော်ဒီ US FDA ကနောက်ထပ်ပါကင်ဆန်ဒစီအတွက်ပေါ့နော်ဒီအစ်စ်တွေကိုမကြခင်မှာ approve ပေးဖို့ရှိတယ်ဆိုတာကိုလည်းဖတ်ရှုပါပါတယ်အခုဒီ results ကကြတော့ပေါ့နော်ဒီဆေးအစ်စ်ကတဲ့ liquid levodopa တဲ့သူကဒီအရေပြားအောက်ကိုပေါ့နော်ဓာတ်ရိုက်ထိုးသွင်းရမယ့်ပုံစံပဲဖြစ်ပါတယ်အဲ့ပုံစံဆိုကြတော့ဒီ oral လို့ခေါ်တယ်ပေါ့နော်ဗဇက်ကတောက်ရတဲ့အစိထက်စားလို့ရှိရင်ဒီအစာအိမ်ကိုဖြတ်စရာမလိုတော့ဘူးပေါ့နော်အဲ့ကြတော့အာသာချက်တွေရှိတာပေါ့နော် oral နဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်ရရှိတဲ့ဗဇက်ကတဲ့ပို့ပြီးတော့ပေါ့နော်တိတာကောင်းမွန်နေဆိုတာကို positive phase 3 trial result တွေအရာပေါ့နော်တွေ့ရှိရတယ်ဆိုတာကိုဒီဆောင်းပါးထဲမှာဖော်ပြထားပါတယ်အခုဖတ်ရှုရတဲ့ပေါ့နော်ဒီဆောင်းပါးလေးတွေကဒီပါကင်ဆန်ဒစီတမားတွေအတွက်ပေါ့နော်ဝန်တဆရာကောင်းတဲ့သတင်းလေးတွေပဲဖြစ်ပါတယ်။ကဲဒါတော့ဆိုလို့ရှိရင်တော့ပါကင်ဆန်ဒစီအတွက်ပေါ့နော်ဟိုကျွန်မဖတ်ရတဲ့ဆောင်းပါးလေးတွေကိုအားလုံးလေးသိရှိစေဖို့အတွက်ပြန်လည်ပြီးတော့ပြောပြပေးသွားခြင်းပဲဖြစ်ပါတယ်။ကိုပတ်ဝန်းကျင်ကသူတွေကိုလည်းပြန်လည်ဝင်များဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်။အားလုံးပဲကျန်းမာရှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေ။ရှင်